မြန်မာပလက်ဖောင်းရဲ့အပတ်စဉ်ကြာသပတေးနေ့တိုင်းမှာတင်ဆက်ပေးနေကြဖြစ်တဲ့ International Selling News ခဏကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီတစ်ပတ် International Selling News ခဏမှာဆိုရင် Ronaldo ကအထမပြုတင်ခဲ့ပါတယ်လို့ Moderator တို့ရဲ့ဆွဆွဲချက်အပေါ်ချစ်သူ Main Click ကတုံ့ပြန်ခဲ့တယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ကမ္ဘာ့ကျော်ဘုံအကစားသမား Ronaldo ကအထမပြုတင်ခဲ့ပါတယ်လို့ Moderator ရဲ့ဆွဆွဲချက်နဲ့ပတ်သက်ပြီးတော့ချစ်သူ Main Click Georgina Rodriguez က Ronaldo ဘက်ကနေအပြေအဝရက်တီအားပေးလိုက်ပါတယ်မော်ဒယ်မင်းကလေးကတ္တယမာယောကာဆိုသူကလွန်ခဲ့တဲ့2009ခုနှစ်တုန်းကဆိုရင်ပေါ်တူဂီဘောလုံးအကြော်မော်ဒိုလေးကလတ်စ်ဗီဂတ်စ်ကဟိုတယ်တစ်ခုမှာသူမကိုပေါင်2သိန်းကျော်နှုတ်ပိတ်ခါပေးပြီးတော့လိမ်ပိုင်းဆိုင်ရာရယူခဲ့တယ်လို့ဆွဆွဲပြောဆိုလာခဲ့ပါတယ်။ဂျူပင်နဲ့အတင်တိုက်စစ်မှုရောနဲ့တို့ကတော့ဒီဆွဆွဲချက်နေနဲ့ပတ်သက်ပြီးအေးအေးဝုံဝုံအငင်းဆိုပြောတတ်ထားပါတယ်။နောက်ပြီးတော့တရားဆွဆွဲသွားဖို့လည်းရှိတယ်လို့ဆိုပါတယ်။မော်ဒယ်မင်းကလေးကသူ့ရဲ့အောင်မြင်တိုးမှုအရှိန်ကိုဖျက်လို့ဖျက်စီးလှုပ်ရှင်ပြီးတော့နာမည်ဖျက်ချင်လို့သတင်းအတူရောင်နဲ့သတင်းအမှားတွေဖျက်ချင်တာဖြစ်တယ်လို့ရော်နယ်ဒိုကပြောကြားထားပါတယ်။ဒိုလေးနဲ့လက်ရှိချေရင်မှာတာယာတင်နေတဲ့ချစ်သူမင်းကလေးဂျီယိုဂျီနာရော်ဒီဂရက်စ်ကဒီလိုမျိုးလိမ်မန်းဆန်ရဆွဆွဲခံရရတယ်ပတ်သက်ပြီးတော့အမွာကလေးမြောက်ဖခင်ဖြစ်တဲ့ဘောလုံးစတားကနေအပြေအဝရက်တီပေးနေတယ်ဆိုတဲ့အကြောင်းကိုသူမရဲ့ Instagram စာမျက်နှာမှာပထမဦးဆုံးရေးသားဖော်ပြထားပါတယ်။ဘောလုံးအကြော်မော်ဒိုလေးရဲ့အရှိန်တွေကတော့သူ့ရဲ့အမှုအသေးပေါ်ဒီလိုမျိုးမခိုင်လုံတဲ့ဆွဆွဲချက်တွေနဲ့ပတ်သက်ပြီးတော့ခွင့်ပြုသွားမှာမဟုတ်ဘူးဆိုတာနဲ့တရားရေးလမ်းကြောင်းနဲ့အမှန်တရားအတွက်ကြိုတင်ပြင်ဆင်မှုတွေလုပ်ဆောင်သွားမယ်ဆိုတဲ့အကြောင်းကိုပြောကြားထားပါတယ်။